အားလုံးပဲမင်္ဂလာပါ WWE Technical နည်းပညာ Channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်ကျွန်တော်ပြောပြပေးခြင်းတဲ့အကြောင်းအရာက Online Shop လုပ်နေတဲ့သူတွေနောက်ပြီးတော့ Online Service လုပ်နေတဲ့သူတွေအတွက်မရှိမဖြစ်အရေးပါတဲ့ Messenger ကိုကျွန်တော် Auto Reply ပြန်တဲ့နည်းလေးကိုပြောပြပေးခြင်းပါတယ်ကျန်စမှုအကြီးတဲ့ဒီကနေ့ခေတ် online စီးပွားရေးနယ်ပယ်မှာ code messenger ကိုလာ high နဲ့ customer တယောက်ကိုလက်လွတ်ဆုံးရှုံးသွားခြင်းမျိုးမဖြစ်ရအောင်ကိုယ့်ဘက်ကဘလို့ attention နေပေးနိုင်မလဲနောက်ပြီးတော့ကိုယ့်စီကဘလို့ creation တွေကို customer တွေကိုပြသနိုင်မလဲဆိုတဲ့ဟာအရင်မဲ့အရေးကြီးလာပါတယ်အခုကျွန်တော်ပြောပြမယ် messenger auto reply ပြန်နေလေးရတယ် mix video အတွက် customer ကိုဆွဲဆောင်နိုင်မဲ့ attention တစ်ခုဖြစ်မယ်ဆိုတာကိုကျွန်တော်ယုံကြည်ပါတယ်ဆက်လက်ပြီး video လေးဆက်လိုက်ကြအောင်ပထမဦးဆုံးအနေနဲ့ကျွန်တော်တို့ကို online shop လုပ်မယ်ဒါမှမဟုတ် online service လုပ်မယ် page messenger ကနေပြီး auto reply ပြန်မှုဆိုရင်ကျွန်တော်တို့အဲကိုဖွင့်ထားရဲ facebook page တွေကိုအရင်ဝင်မှုလိုပါပဲအဲ့တော့ကျွန်တော်တို့ facebook page တွေကိုတစ်ချက်လောက်ဝင်ကြည့်လိုက်ရအောင်ပါကျွန်တော်ဒီလို Facebook ကိုရောက်သွားပြီဆိုရင်ကျွန်တော်တို့ဖွင့်ထားတဲ့ကိုပိုင် page တွေကိုဝင်มาဖြစ်တဲ့အတွက်ကျွန်တော် Facebook ရဲ့ဒီဘက်ညာဘက်တောင်စွန်းလေးမှာရှိတဲ့ menu bar အချောင်းလေးသုံးချောင်းကိုနှိပ်လိုက်ပါနှိပ်လိုက်ပြီဆိုရင်ဒီမှာကိုယ့်ရဲ့ profile ရဲ့အောက်မှာကိုဖွင့်ထားတဲ့ Facebook page တွေအောက်မှာတွဲပြီးတော့ပါနေပါလိမ့်မယ်ဒီလိုတွဲပြီးတော့ပါတယ်ဆိုတာကျွန်တော်ကဒီလိုတွဲပြီးတော့အဲဒီလိုကို profile ရအောင်မှာ Facebook page ရောက်နေအောင်လုပ်ထားလို့ပါအဲအခုအဲ့ဆိုကျွန်တော်တို့ကအခုပြောချင်တာ auto reply နဲ့ပဲပတ်သက်တာပဲပြောချင်တာဆိုတော့ကျွန်တော်တို့ဟို messenger auto reply ပြန်ကျင်တဲ့ page တွေကိုဝင်လိုက်ရမှာဖြစ်ပါတယ်အဲကျွန်တော်ဒီအောက်ဆုံးက technical ဆိုရဲ page လေးတွေကိုဝင်လိုက်ပါမယ် page လေးတွေကိုရောက်သွားရင်ဒါကကျွန်တော်တို့ကိုပိုင် page ဆိုတော့ကျွန်တော်ဒီ message ဆီမှာဒီလိုလေးလာပြီးပေါ်နေပါလိမ့်မယ်အဲ့ဆိုကျွန်တော်တို့ကအဲ auto reply ပြန်မှုအတွက်ကျွန်တော်တို့ page setting ချိန်ပြီးလို့လိုပါတယ် messenger setting ချိန်ပြီး page messenger setting ချိန်ပြီးလို့လိုပါတယ် page messenger setting ချိန်မှုအတွက်ကျွန်တော်တို့ဒီ screen ရဲ့ညာဘက်ဒေါင်းဆုံးလေးမှာရှိရဲ့ဆက်သွားပုံစံ setting လေးတွေကိုဝင်လိုက်ပါဒီ setting နဲ့ရောက်သွားပြီဆိုရင်ဒါကတော့ page rule နဲ့ဆိုင်တဲ့ page setting နဲ့ဆိုင်တဲ့သူရဲ့ accessory တက်ဆိုင်ရာတွေသူပြပေးထားပါတယ်ကျွန်တော်တို့က messenger မှာ auto reply ပြန်ပြီးဖြစ်တဲ့အတွက်ဒီအပေါ်ဆုံး3ခုမြောက်က messenger တွေကိုဝင်လိုက်ပါဒီ messenger တွေကိုရောက်သွားရင်အပေါ်ဆုံးမှာရှိရဲ instant reply ဆိုတာလေးကိုရှိပါတယ်အဲ instant reply ဆိုတာဘာလဲဆိုတော့ကျွန်တော်တို့အမေဆွေတို့ရဲ့အမေဆွေတို့ရဲ့ page messenger ကိုလာ high နဲ့လူကိုမေဆွေတို့က hello say အမင်္ဂလာပါတခုခုပြောတာပေါ့အဲပထမတစ်ခေါက် highlight ရုံနဲ့သူကအဲမေဆွေတို့ရေးထားတဲ့စာလေးကိုပို့ပေးမှာပါနောက်ခေါက်ဒီ high ရင်တော့သူကပို့ပေးမှာမဟုတ်ပါဘူးအဲဒီအောက်ကအောက်မှာရှိတဲ့ always message ဆိုတာကြောင့်လေဒီ always message မှာလည်းမေဆွေတို့ရေးထားလို့ရပါတယ်အဲအဲ always messageကြောက်ကြတော့မိတ်ဆွေတို့စီကိုလာ high နဲ့အခောက်တိုင်းမှာသူက reply ပြန်ပေးမှာဖြစ်ပါတယ်ဒါကတော့ကျွန်တော်လုပ်ပြရင်နဲ့မိတ်ဆွေတို့နားလည်တော့မှဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာ instant reply ဆိုတာလေးကိုကျွန်တော်တစ်ချက်လောက် on ပေးလိုက်ပါ instant reply ကို on ပြီးသွားရင်ဒီအောက်မှာ you are instant reply ဆိုတာလေးရှိပါတယ်အဲ့ဒါလေးကိုနှိပ်လိုက်ပါအဲဒီတဲ့ကိုရောက်သွားရင်ကျွန်တော်တို့ဒီမှာအဲဒီနေရာမှာကိုမိတ်ဆွေတို့ရေးချင်တဲ့ဟာအကြောင်းအရာတွေအများကြီးဒီမှာရေးပေးလို့ရပါတယ်မဆေး hello မင်္ဂလာပါတခုခုပေါ့ဒါဖြတ်လိုက်မယ်နော်ဒီနေရာမှာကျွန်တော်ပြောချင်တဲ့အကြောင်းအရာလေးကအဲဒီမှာကျွန်တော် hello ပေါ့ရေးလိုက်မယ်ပေါ့ hello ပေါ့hello ဒီနေရာမှာကျွန်တော်တို့ခုပြောချင်တာကဘာလဲဆိုတော့ဒီစကွင်ကအားလုံးပေါင်းစလုံးကြီး250ဒီအောက်ဆုံးမင်းလေးမှာရှိရ250 chapter remaining ရ250ပဲရေးလို့ရပါတယ်250ဆိုတာ ABCD EFG ဆိုတဲ့စလုံးတွေအကုန်ရေးမှာဖြစ်တယ်ဖြစ်ပါတယ်မိတ်ဆွေတို့ကအင်္ဂလိပ်လိုမရေးဘဲနဲ့ဗမာလိုရေးရင်ပို့ပြီးတော့စလုံးကြီးကန့်တတ်ချက်ကနည်းတော့မှာလဲဘာကြောင့်လို့လဲဆိုတော့ကိုရေးဖို့ကိုပဲကာကြီးလုံးကြီးတွေတစ်ချောင်းငင်ဆိုပြီးတော့နေရာ3နေရာယူသွားပါလိမ့်မယ်အဲ့တော့ကျွန်တော်တို့ရေးချင်တဲ့စလုံးတွေကအများပဲဒါပေမဲ့သူပေးထားတဲ့ကန့်သက်ချက်က250ပဲရှိရဲဒါဆိုကျွန်တော်တို့အဆင်ပြေဘူးလားအဆင်မပြေပါဘူးတော်တော်များများကတော့အဆင်မပြေတာတွေ့ရပါလိမ့်မယ်အဲ့တော့ကျွန်တော်တို့ကဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်ဒီ Facebook က auto bar တဲ့ဒီ instant reply ကိုကျွန်တော်မတုံးတော့ပါဘူးအဲ့တော့ cancel လုပ်လိုက်ပါမယ် cancel လုပ်ပြီးတော့ဒီကောင်လေးကိုပြန်ပြီးတော့ပိတ်လိုက်မယ်ပေးပြီးရင်ကျွန်တော်တို့ကဘယ်ဟာကိုအသုံးပြုမလဲဆိုတော့ကျွန်တော်တို့ message ကို Play Store ကပဲဖြစ်ဖြစ်APK Viewer ကပဲဖြစ်ဖြစ် browser တစ်ခုခုကပဲဖြစ်ဖြစ်ကျွန်တော်တို့ business switch ဆိုတဲ့
ซอฟต์แวร์လေးဒီမှာကျွန်တော်ပြပေးထားတယ် business suite ဆိုတဲ့ software လေးပါဒီ business suite ဆိုတဲ့ software လေးကို play store ကနေပဲဖြစ်ဖြစ် app store ကနေပဲဖြစ်ဖြစ်ပထမဦးဆုံးမိတ်ဆွေတို့ download ဆွဲထားပါမယ် download ဆွဲလို့ရပြီဆိုရင်ကျွန်တော်တို့ i app store ဒီ business suite ဆိုတဲ့ software လေးကိုဝင်လိုက်ပါ business suite ဆိုတဲ့ software လေးကို download ဖို့အခက်အခဲရှိနေဆိုရင်ဒီ video ရဲ့အောက်က description မှာကျွန်တော် link ချပေးထားပါမယ်အဲ့ဒါဆိုရင်ကျွန်တော်တို့အစင်သစ်ဖြစ်ရင်ဒီ business suite ဆိုတဲ့ software လေးတွေကိုဝင်လိုက်ပါ Okay ဒီလိုဆိုရင်မိတ်ဆွေတို့ Facebook ဒီလိုလေးပေါ်လာရင်မိတ်ဆွေတို့ Facebook က Facebook name ကိုဒီညမှာ content news ဆိုပြီးတော့ပေါ်ပါမယ်မိတ်ဆွေတို့ဖွင့်ထားတဲ့ page ကဒီ account ကမှန်ကန်ရင် continue ဆိုတာလေးကိုနှိပ်လိုက်ပါမဟုတ်ဘူးဆိုရင် not view လို့ not view လို့ရေးပြီးတော့မိတ်ဆွေတို့ page ဖွင့်ထားတဲ့ account ကိုရိုက်ထည့်ရမှာဖြစ်ပါတယ်ကျွန်တော်ကတော့ဟိုမပြတော့ပါဘူးဘာလို့လဲဆိုတော့ကျွန်တော်ရဲ့ဒီ account တွေပဲဖွင့်ထားတဲ့အတွက်ကျွန်တော်ဒီဟာကို continue ဆိုတာလေးကိုနှိပ်လိုက်ပါမယ်โอเคဒီလိုလေးပေါ်လာပြီဆိုရင်ဒါမိတ်ဆွေတို့ရဲ့ page တဲကိုရောက်သွားပါပြီအဲမိတ်ဆွေတို့ရဲ့ page ပါဒီနေ့ဒါ page နဲ့ပတ်သက်ပြီးတော့တွေ့တွေ့ကြဲကြဲအဲ online shop လုပ်တဲ့လူတော်တော်များများဒီ software လေးကိုစောင့်ထားတင်ပါတယ် software ရဲ့နာမည်က business suite ဆိုပြီးတော့ပါဒီကောင်ကဘာထူးခြားလဲဆိုတော့ဒီ page setting တွေအားလုံးတဏီယာထဲမှာစုစုစည်းစည်းနဲ့အဲကြည့်လို့ရတယ်ပြင်လို့ရတယ်ကိုကြိုက်သလိုလုပ်လို့ရတယ် creation တွေလုပ်လို့ရတယ်အဲ့တော့ဒီ software လေးကတော့လောက online shop တမားအတွက်အဆင်ပြေလို့ကျွန်တော် recommend ပေးချင်ပါတယ်ဒါပေမဲ့ကျွန်တော်လုပ်မှာကအဲ messenger auto reply လုပ်မှာဖြစ်တဲ့အတွက်ကျွန်တော်အဲ့ဒီ setting လေးတစ်ချက်လောက်ချိန်လိုက်ကြအောင်အဲ့တော့ဒီဘက်အောက်ဆုံးကညာဘက်ထောင်ဆုံးလေးမှာရှိတယ်၃ချောင်းအချောင်းလေး၃ချောင်း menu လေးကိုကျွန်တော်နှိပ်လိုက်ပါဒီ detail ရောက်သွားပြီဆိုရင်မတူမှာလဲ setting ချိန်စီရဲ့ change စီက setting ကြီးအများကြီးပါပါတယ်ကျွန်တော်ကအဲ့တော့ဘယ်ကိုသွားမလဲဆိုတော့အောက်ဆုံး feedback ရဲ့အပေါ်ကဆက်သွားပုံစံလေးနဲ့ setting ဆိုတာလေးရှိပါတယ်အဲ့ setting လေးကိုတစ်ချက်လောက်ဝင်လိုက်ပါဒီ setting လေးကိုရောက်သွားရင်ကျွန်တော်တို့က messenger setting messenger မှာစာထည့်မှာဖြစ်တဲ့အတွက်အပေါ်ဆုံးရဲ့အောက်ကဒုတိယမြောက်စာချောင်းက automate response ဆိုတာလေးရှိပါတယ် automate response ဆိုတာလေးကိုတစ်ချက်လောက်နှိပ်လိုက်ပါဒီနေရာလေးကိုရောက်သွားပါပြီ။အမှဒီမှာအပေါ်မှာပြထားပါတယ် Instant Reply အောက်မှာ Always Message အခုနကကျွန်တော်တို့ Facebook account Facebook software တွေကဝင်ခဲ့ရတယ် Instant Reply နဲ့ဒီအခုဒီမှာတွေ့ရတယ် Instant Reply ဘာကွာလဲဆိုတာကျွန်တော်ပြပါမယ်okay ဒီနေရာကိုရောက်လာရင်ဒီမှာ platform ကဘာလဲဆိုတော့ messenger platform ကိုပြထားရပေါ့ဒီနေရာမှာဒီလိုမှဒီဟာလေးက on မထားဘူးဆိုရင် on ပေးလိုက်ပါဒီ messenger platform messenger ဆိုရဟာလို့ on ပေးပြီးသွားရင်ကျွန်တော်တို့ဒီမှာအောက်ကဒီမှာခဲတဲ့ပုံစံလေးရှိပါတယ်အဲ့ခဲတဲ့ပုံစံလေးကိုတစ်ချက်လောက်နှိပ်လိုက်ပါနှိပ်ပြီးဒီနေရာမှာ message ကိုရေးခြင်းနဲ့စာကိုရေးလို့ရပါတယ်ဒီမှာရှိနေတဲ့စာတွေကိုကျွန်တော်ဖြတ်လိုက်ပါပြီထူးခြားချက်ကိုတွေ့လားမသိဘူး message တို့ဒီမှာစာရေးဖို့အတွက်ကျွန်တော်တို့ဒီအောက်မှာကန့်သက်ထားတဲ့စာလုံးရေဒီမှာ900ရှိပါတယ်အခုနက Facebook ကနေဝင်တော့ကျွန်တော်တို့ရေးလို့ရတဲ့စာလုံးရေးအကန့်အသတ်က250ပဲရှိပါတယ်အဲ့တော့ကျွန်တော်တို့က250ပို့ပြီးတော့ရပါပြီအဲ့တော့ဒီနေရာမှာဒီနေရာမှာမိတ်ဆွေတို့ရေးခြင်းတဲ့ဟာလေးကို Hello welcome ပေါ့ Hello welcomeပြန်ဒီမှာမိတ်ဆွေတို့ရေးခြင်းနေရာလေးထပ်ပြီးရေးလို့ရပါတယ်အဲမိတ်ဆွေတို့ကဒီကိုရဲ့ဒီ page ကိုပို့ပြီးတော့ create ဖြစ်နိုင်ရင်ကျွန်တော်ပထမ hello ရေးမယ် hello ရေးပြီးတော့အဲ hello အဲကျွန်တော်ကသွားပြီးတော့ page ကို hide မယ်ဆိုရင် hello ကိုမောင်ရဲ့အဲမိတ်ဆွေက hide မယ်ဆိုရင် hello မောင်ဖြူ hello မောင်နီအဲ့လိုလေးအဲပေါ်နေရာမိတ်ဆွေကိုတွေ့ဘူးကြပါလိမ့်မယ်အဲ့ဒါဘယ်လိုလုပ်တာလဲဆိုတော့ကျွန်တော်ပြောပြပေးပါမယ်hello လို့ရေးပြီးတော့ရင် hello ရဲ့နောက်မှာကိုရဲ့ account ကိုလာ hide နဲ့လူရဲ့ account တွေကိုထည့်ကျင်နေဆိုရင်ကျွန်တော်ဒီအောက်မှာရှိရဲ့ add personalization ဆိုတာရှိပါတယ်အဲ့ add personalization ဆိုတာလေးကိုတစ်ချက်လောက်နှိပ်လိုက်ပါ
ในวิดีโอนี้ที่มาดูวิธีจะเลี้ยงมิวปีท่าวาเลยเลี้ยงมิวแบบจะท่าว่า first name or first name the first name สุดาเนาะแต่พอดูว่าไม่สุดเย่นั่นเมื่อกะมาไปมาไปสู้สูงตัว high point เราทำว่า hello point อารมณ์แบบว่าไหม last name สุด last name สุดาจ้าเนาะไม่สุดเย่นั่นเมื่อไปสู้สูง high สูบตัวน้องสูงนั่นเมื่อเขาเราว่าทะเลทรายสุดตัวน้องสูงนั่นเมื่อเขาไปว่าไหม full name สุดาจ้าเนาะ full name สุดาจ้าเนาะไฮมองไปสู่ตัวกงโลกขอไล่ไปไฮมองไปสู่เอาก็หาจาเราเอาก็หาจาเฟซบุ๊กไม่สวยรู้เย่เฟซบุ๊กปิดไม่สวยไม่ sorry ว่าไม่สวยเย่เฟซบุ๊กปิดตัวดีมาไฮสูบย่อเฟซบุ๊กปิดเลี้ยวตะขายฉาบียาบ้าถ้าตรงนี้บ้าเลยไม่สวยรู้ไม่สวยรู้ดีกว่ามันก็ยุ่ยเชียมาละ first name ชื่อไหม last name ชื่อไหมถ้ามุนี่ตะคุลฟูนี่ชื่อไหมจันนวลฟูนี่เนี่ยเว้ยสามยูปยาวไหมบาลีส่วนจันนวลเป็นสกุลฟูนี่เนี่ยเป็นลูกทารุ่งอ่ะส่วนดีเนี่ยเลยว่ามันชีบิตัวร้านเนี่ยอ่ะส่วนเลี้ยงเนี่ยเลยว่าอ่ะส่วนเลี้ยงเนี่ยบิตัวเนี่ยดีมาปอลาวายปอลาวายฮัลโหลฮัลโหลตัวดีเนี่ยมาไม่ใช่กูปีกูลาให้เนี่ยลุยเนี่ยมาปอลาวายเลยไหมพี่โอ้จูจูบาร์เต้จันทร์ว่าสามยามาพิเดตด้วยแต่เราไปยีบีบาร์ไหมไม่ใช่ดีเนี่ยมาไม่ใช่ creation ชีดเราดีเนี่ยมาเช็ดเป็นพี่โอ้ลงง่ายที่ฮิลุยาบาร์เต้พี่เองจันทร์รู้สิไรบาร์ไหมအခုတော့ကျွန်တော်ပြောခဲ့သလိုပဲအဲမကြည့်လား hi မကျွန်တော်နာမည်လေးပေါ်လာပါပြီဒီလိုလေးပဲကိုယ့်ရဲ့ page ကိုလာ hi နဲ့လူတွေကိုလည်းဒီလိုလေးပဲပေါ်ပါမှာ save ပြီးတော့ရင်ကျွန်တော်တို့ဒီညာဘက်တောင်းလေးမှာရှိရဲ့ save ဆိုတာလေးကိုနှိပ်လိုက်ပါ okay အဲ့ဆို insta reply ပြီးသွားပြီ insta reply ရဲ့သဘောတရားကမိတ်ဆွေကို page ကိုပထမဦးဆုံးအဲကိုယ့်နဲ့စကားတစ်ခါမှမပြောရသေးရဲ့လူတယောက်ကပထမဦးဆုံးလာပြီးတော့ hi နဲ့အချိန်မှာပြန်မဲ့ reply ကိုပြောဆိုလိုခြင်းပဲဖြစ်ပါတယ်ဒါပေမဲ့ तू ကနောက်ထပ်တစ်ချိန်ဒုတိယ second time မိတ်ဆွေရဲ့ page ကိုလာ hi ရင်တော့အဲ့ခုနကမိတ်ဆွေကိုရေးထားတဲ့စာသူ့စီမှာသွားပြီးတော့ပေါ်မှာမဟုတ်ပါဘူးတကယ်လို့မှသူ့စီမှာမိတ်ဆွေကိုအဲရေးထားတဲ့စာကိုလာ hi တိုင်းပို့ခြင်းနဲ့ဆိုရင် always message ဆိုတာရှိပါတယ်အဲ့အောက်က always message ဆိုတာလေးမှာမိတ်ဆွေကိုရေးရှင်းတဲ့စာလေးကိုရေးပေးရပါမယ်အဲ့မှာဒီမှာခုနကလိုပဲ platform မှာ messenger ကိုကျွန်တော် on ပေးလိုက်ပါမယ်။ပြီးရင်ဒီမှာ messenger မှာကိုရေးချင်တဲ့စာကိုရေးဖို့ဒီမှာခင်းတဲ့ပုံစံလေးကို actively နှိပ်လိုက်ပါ။နှိပ်ပြီးရင်သူရေးထားတဲ့ဟာတွေအကုန်လုံးဖြတ်လိုက်ပါ။ဖြတ်ပြီးရင်ဒီမှာခုနကလိုပဲ hello hello ပေါ့။ hello ဆိုပြီးတော့ message ကိုလာ hi မဲ့လူရဲ့နာမည်ကိုထည့်ဖို့အတွက်ဒီမှာအောက်မှာရှိရဲ့ add personalization လေးဆိုတာကိုနှိပ်မယ်။နေပြီးသွားရင် full name ကိုနှိပ်မယ်ဒါကတော့ message ကိုဒီပေါ်တရား first name နဲ့ထားလို့ရတယ် last name နဲ့ထားလို့ရတယ် full name နဲ့ထားလို့ရတယ်ပြီးရင်ကျွန်တော်တို့ add လိုက်ပါမယ် add ပြီးသွားရင်အခုနလိုပဲကျူဆူပါတယ်ပေါ့ကျူဆူပါတယ်ပြီးရင်ကျွန်တော် save လိုက်ပါမယ်ဟော save ပြီးသွားရင်ကျွန်တော်ဒီမှာထပ်ပြီးတော့ save လိုက်ပါမယ်โอเคအားလုံးပြီးသွားပြီဆိုရင်ကျွန်တော်တို့အခုပြင်ထားတဲ့ setting အလုံးလုံးမလုပ်ကိုကျွန်တော်တို့သွားပြီးတော့စမ်းမှာဖြစ်ပါတယ်အဲ့တော့ကျွန်တော်မိတ်ဆွေတို့ messenger ထဲကိုဝင်လိုက်ပါဝင်ပြီးသွားရင်မိတ်ဆွေရဲ့ page ကို share လိုက်ပါမိတ်ဆွေရဲ့ page ကိုတွေ့ပြီဆိုရင်အခုဒါအခုမှဒါကျွန်တော်ရဲ့ page ကိုကျွန်တော်အခုမှပြန်ပြီးတော့စပြီးတော့ hi မှာဖြစ်ပါတယ်အဲ့တော့ message အဲ့မှာကျွန်တော်တို့ hi ဆိုပြီးတော့တစ်ချက်ရက်လိုက်ပါမယ်ဟိုင်းလို့ရရတာနဲ့အဲ့မှာကျွန်တော်အခုနလေးကရေးထားတဲ့စာကြီး hello ကျွန်တော်နာမည်ပြီးတော့ကြိုဆိုပါလေဒါ insta reply insta reply မှာပဲရေးထားရဆိုရင်ဒီ hi လေးတခုနှိပ်လိုက်တာနဲ့ကျွန်တော်တို့ဒီစာလေးတစ်ချောင်းပဲပထမဆုံးပေါ်လာမှာပါနောက်တဲ့ second time မှာသွားပြီးတော့ hi မယ်ဆိုရင်အဲထပ်ပေါ်မှာမဟုတ်တော့ပါဘူးအဲ့တကယ်လို့မှမိတ်ဆွေတို့က insta reply ကို always message ကိုလုပ်ထားမယ်ဆိုရင်အဲ customer ကိုလာ high နဲ့အချိန်တိုင်းမှာဒီစာလေးကပို့ပေးမှာဖြစ်ပါတယ်အဲ့ဒါကဘယ်လိုအကျိုးရှိလဲဆိုတော့မိတ်ဆွေတို့အဲ online offline ဖြစ်နေလို့မအားတဲ့အချိန်တွေမျိုး offline မသုံးပြတဲ့အချိန်တွေမျိုးမှာဟို customer ကိုလာ high ထားရင်ဒီဘက်ကလူရှိနေတယောက်နဲ့ hello ကျွန်တော်မအားသေးလို့အားရင်အကြောင်းပြန်ပါမယ်အဲခဏနေအကြောင်းပြန်ပါမယ်ဘာညာကွက်ကွက်အဲမိတ်ဆွေရေးထားလို့ရပါတယ်ဒီနီလာလေးနဲ့မိတ်ဆွေတို့ရဲ့ online short စီဝါရေးအောင်မြင်သွားပါစေလို့ကျွန်တော်မျှော်လင့်နေတဲ့ကျွန်တော်ရဲ့ဗီဒီယိုလေးကိုဒီနေရာမှာအဆုံးသတ်ပေးပါစေအားလုံးကျေးဇူးတင်ပါတယ်